나네 책 나네 뭐 나의 내지 life oh You know them so you don't wait 열린 책 내내 다시 when now be nine Atene du go pyo pyo lin e no sakane Nei nai bare Nem shire ga bare Gantya ye Atene du go ni myo myo ne me lo yatte Nei nai bare ปาร์ตี้ป่าบ่แม่เนาะนี่ซะยะปัจจิกาเลนี่ก็ยังไจ๋ตาเนาะอ้าวกูรู้ชี้จูได้ด้วยวันตาว่ะเนี่ยเจื้อตุ๊ดเนี่ยนี่แหละถ้าดิจีก็ซวยไปตัวลูกสิเนี่ยเล็กส่งไปมั้ยนี่ตะเกยเปียวล่ะตะเกยเปียวล่ะบ่ว่ะโหจ้านี่ง่าปัจจิก็ป่ะกันเนี่ยมาต้อเว่นนี่มาสู้อ๋อโหนี่ปัจจิก็ง่าเว่นเนี่ยติ๋ย อ้ายอูเลยอ่ะเลยตีชามาท่าแต่ไม่เปล่าบ่านะสัวเอ้ยอูเลยเปล่าลูกตีได้บ่ป่าวว่ะเดี๋ยวว่าเว้ยงาบ่างาสุนซันลูกตีอ่ะล่ะทะพิ่นไหนมาอูงาอีมาฉိတ်ท้าไปจีก้าอูเนี่ยบ่รู้ลูกเปล่าตีเดี๋ยวนี้เอ้อไม่เปล่าเนาะเฮ้ยงาเนี่ยโหเมี้ยเสียตะคูสิโหลเน็งก็อำนาญไผ่ยามมั้ยเนาะแม่ลุกตีเนี่ยบ่าล่ะเมี้ยจีเลย ดิโลหะสิตุอินเปลี่ยนเมื้อตัวงาบักก็นี่อยู่อนันอยู่แค่น่ะปัดตะไปแล้วเนี่ยงาปอมมาไม่จีหน่ะตาမျိုးถ้าไม่รู้สิเนี่ยแค่ไม่จีตาမျိုးสิล่ะงาตะเกติจินโลไม่อ่ะเนาะอำนาญพี่สุโลอำนาญไม่พี่มั้ยเนาะไอ้เปลี่ยนเมื้อตัวงางากุ่นอ่ะนายเมย์ไปทินทาเกย์อ่ะฮะ တကယ်ငါရှုံးသွားတော့အဲ့ဒီအရှုံးကိုငါလက်မခံနိုင်ဘူးဖြစ်သေးတယ်။တေချာစဉ်းစားကြည့်ရောလဲအဲ့လိုစိတ်မျိုးတွေကငါ့ကိုပူလောင်စေရလေ။အဲ့ဒါကြောင့်မလို့ငါစိတ်ကငါတေချာပြန်ပြီးတော့ထိန်းနိုင်ရေ။ဟိုဖြစ်ဖြစ်ချင်းတော့ကတော့နင့်ပေါ်မှာမကျင်တတ်တာတော့အခဲမကျင်တာမျိုးရှိခဲ့တာပေါ့။ဒါပေမဲ့အခုချိန်မှာအကိစ္စနဲ့ပတ်သက်ပြီးတော့ငါနင့်ပေါ်မှာဘာမှမရှိတော့။ငါတော့နင့်ပေါ်မှ
嗯，你看我，我看没几片脸了。我好保护啊，我心里给的是啦。你啊，我那有吃的，那里吃的是不是啊？我怎么心里给的？你啊，你有？吃着吧。你呀，你睡他还不起家了？我好点来上班嘛来。俺没得啊，跟他去了吧。他不话，弄别人的都得要死呀。怕
တွေများထပ်ပြီးလိုချင်သေးလို့လည်းနေအောင်နဲ့ပတ်သက်တဲ့အကြောင်းလေးပြောချင်တယ်ဦးကျန်ကြီးဟုတ်ကုန်မြင့်ဘာလဲကြပြားစားတွေမရောရအောင်မလားကျန်ညွတ်ထင်ပါတယ်ဒီခေတ်ကြီးထဲမှာလေတော်ယုံကျောင်းသားဘယ်လိုလုပ်ကြပြားစားဦးဝယ်ဖတ်မှာလဲကြပြားကိုတကယ်ချစ်မှတာဖတ်ကြမှာလေကုန်းမြော့အားလာလိုက်တာအရင်ပဲဟာအားနာစရာမလိုပါဘူးကျန်ညွတ်ရယ်ကျွန်တော်လေကျန်ညွတ်ရယ်တခုပဲသိချင်တာဟမ်ဘာသိချင်တာလဲကျွန်တော်ကြပြားစားဦးတွေအကုန်လုံးရောင်းရတယ်ဆိုလို့ရှင်ကျန်ညပါကြီးမှလည်းပြော။အော်ဒါများကုန်းမြင့်ရဲ့ကြပြားစားဦးတွေဒါကုန်းအောင်အရင်ရောင်းပါအောင်ကုန်းမြင့်စားချင်တာကိုကျန်ညဝယ်ကျွေးပါမယ်။အော်ဟိုလေမကုန်းကုန်းအောင်အတင်းကြီးရောင်းခိုင်းတာမျိုးတော့မဟုတ်ဘူးနော်။မရတော့ဘူးကျန်ညအကုန်လုံးလက်လွန်သွားပြီ။ရှင်ဘာလက်လွန်ကုန်တာလဲ။ဒီလိုလေကျောင်းကကျောင်းသူကျောင်းသားတွေအကုန်လုံးကြပြားစားဦးလိုက်ရောင်းလိုက်တာအကုန်သွားပြီကျန်ညပဲကျန်ညပါကြီးမှလည်းပြော။ဟဲ့တကယ်ကြီးလားကုန်းမြင့်မနောက်နဲ့နော်နောက်နေရမဟုတ်ဘူးကြံရွက်လက်ပြန်ကြားလို့ရှိရင်ကျောင်းမှာလာပြီးတော့ကျန်ညွတ်လက်ထက်ကိုပတ်စံနေလာအောင်ဟုတ်ပြီဟုတ်ပြောလို့ဒါပြောရတယ်စာအုပ်တွေအကုန်ရောင်းရတယ်ဆိုတာလေကျန်ညွတ်မယုံသေးဘူးသိလားမယုံဘူးဆိုလို့ရှိရင်မနေ့ပြန်လာပြီးကျန်ညွတ်ကိုပတ်စံနေပြီးတော့မှကျန်ညွတ်ယုံလိုက်တော့နော်ဘလို့စေတော့မုတ်ကျွေးကိုစဉ်းစားရတော့လက်ပြန်တွေ့ရသိလားဟုတ်ကဲ့ဟုတ်ကဲ့ကုန်းမြင့်အော်ကုန်းမြင့်ဟာဟိုကျေးဇူးအရင်တင်ပါတယ်လို့ရပါတယ်ကြာတယ်ဘယ်လိုမှမလုပ်ပါဘူးဆိုတော့နော်ဟုတ်ကဲ့ဒါကဘယ်ကြောက်ပြပါလဲအာကိုလုံးမရလေးသန်းနဲ့မလိုက်တာဘာတွေမန်တက်နေရလဲကွာဟာမင်းစရာအူကြီးတောင်းနေရှိလို့ဘာလဲဘာတောင်းမှာပြောငါတရားအားမဟုတ်ဘူးနော်ရလူမအားလဲရတယ်ပတ်စံအားဖို့ပဲလူတယ်နော်ငါလက်စရာဘွဲရှုံးသွားလို့ကွာအဲ့ဒါလေးပတ်စံပစ္စည်းရမရှိဘူးပတ်စံတုံးတော့ချီပါကွာနော်မင်းရတယ်ကွာဖြစ်ရမယ်လက်စရာအဲမှာသွားရှုံပြီးအားကိုးတာဟုတ်ကွာမနေ့ကရှင်အမြင်ဖြစ်တိုင်းဒီနေ့ကောင်းတာမှမဟုတ်တာကွာနော်မြတ်တုံးတော့မရဘူးငါက2000တော့ရှိတယ်ကွာမင်းလူကျင်တော့ငါရှိလာပြီလားဟုတ်လားအေးဂျာတော့ကွာ2000တော့2000ပဲယူရမယ်ကွာမင်းရတယ်ကြောက်နေရတယ်နော်မရှိလို့ချီပါဆိုမှအေးဒါပဲဒါပဲအေးပြီးရောဟင်းတော့ဝါမရှိပါဘူးဆိုတနေ့လုံးပြီပါနှစ်ယောက်တည်းအတူတူရှိပြီဘာမှမပြောဖြစ်ခဲ့ကြဟုတ်လားလေလဲရောင်းလိန်စမ်းမှနေရဲ့ဟဲ့တရေလုံးပြီပါအတူတူရှိရနဲ့ငါနဲ့သူနဲ့ဘာဖြစ်ရမှာလဲနင်းရလဲသူ့ဘက်သူပချီဆွဲနေတာငါလဲငါဘက်ကဟိုနားတင်လာရှောက်ကြည့်နေရပေါ့ကိတွေ့မင်းကတော့ဘုကိစ္စနေဆလို့ဖြစ်တာနော်ငါ့ကိုလာဆမနေနဲ့ကမအမေ तू ကပဲအပြစ်ပြန်တင်နေရှိရသေးတယ်ငါမှတော့လေနင်တို့နှစ်ယောက်အဆင်ပြေပါစေတော့ဆိုပြီးဝမ်းနေသွားလိုက်ရတာမြို့ဟိုနေရပဲမယိုင်းလိုက်တာဟဲ့ तू ဘာသူမစင်မချင်းမြို့ဆို့လို့ပန်းမမဖြစ်နေတာအောင်မြားငါ့ကိုလာဆွဲထည့်နေတယ်ပြောရနော်တကယ်ချင်းရှိချင်းပြောရပြောရနောက်ကမှတ်တာနေငါနေနဲ့စကားနဲ့တော့ပြောချင်လို့ခဏလောက်ထိုင်လို့ရလားဟေးငါနေကိုတောင်းမှမလို့ပါငါပြောခဲ့တဲ့အရာကြီးကအရင်ကလွန်သွားတယ်ဟာငါအနောက်တိဖြစ်ဖို့လည်းမရှိရဲခဲ့ပါဘူးနေ့ကလည်းဆော့ကားလို့ဖြစ်သွားရင်အဲ့တော့ငါဒီနေ့နဲ့တောင်းမှမှာလေရပါတယ်ဟာငါလည်းလူရာထက်ပို့ပြီးတော့ဒေါသတွေဖြစ်ခဲ့သေးတာပဲငါနားလေပါတယ်အနိပမာဘယ်မှဖြစ်ပါဦးဒီကံပြောရနော်အဲ့ဆိုငါတို့အရင်ကပဲတင်နေပြန်နေရတယ်ပေါ့ဟောရတာပေါ့တငယ်ချင်းနေပြီနော်နေဟာရှာလိုက်ရတာဆူထားရဲ့နေကဒီရောက်ရောက်နေတာဟုတ်အေးဟုတ်တယ်ဒီမှာနေရိုးနဲ့တို့လေးစကားခဏပြောနေရအဲ့ဟိုညညောညညောဟေးညညောကကြပြားဆောင်ကိစ္စနဲ့အလုရှုပ်နေရဲ့ဟာနေကဘာဖြစ်လို့တွေ့ချင်တာအဲငါတကယ်တမ်းတွေ့ချင်နေတာကကူအောင်မြေက
ကိုကိုအုံးမြတ်ကြာညိုရဲ့ကဗျာဆောင်းကိစ္စလိုက်လုပ်ပေးနေတာဆိုတော့အဲကြာညိုတို့တွေကလည်းကိုကိုအုံးမြတ်တွေ့ပြီဆိုတော့လိုက်ရှာနေတာကဗျာဆောင်းရောင်းတဲ့ကိစ္စဆိုကြောင်းထဲမှာရှိမယ်ထင်တယ်ဟုတ်အေးကြောင်းထဲမှာရှာပြီးသွားပြီကြောင်းမတော့မရှာသေးဘူးခါငါဒီဘက်မှာလည်းတွေ့မှန်းဆိုပြီးတော့ဦးမြင့်ရင်ဝင်ရှာကြည့်တာအော်ငါလိုက်ရှာလိုက်အောင်မယ်နော်ဒါနဲ့ဟိုနင်တို့တွေကဘာဖ
Sita, ni patang ni. Ya, ini kopi betul dok. Ada kopi mana? จันยูกับพี่สาวดีอย่างไรปะสันเสียใจแล้วเนาะเสียใจอะไรบ้างกูมีคุณลูกกับพี่สาวดีดูกันอย่างไรกูชีสุดเดียวมาบีสาวดีอย่างไรเส้นพี่ละเส้นพี่เราจันยูไงเส้นพี่รู้เลยจันยูกับพี่สาวดีกูงงตัวอะไรแล้วถ้าจันยูกับพี่สาวดีถ้าเธอโอเมสุลุเชนจะน้องพี่จะน้องคุณยิ้มจะว่าไปกูมีจันยูรู้อะไรว่าจะน่าอยากเท่าไหร่ถ้าเราแค่เรียกมีอะไรไปถ้าเกิดสิว่าพี่เท่าจะลุยส่วนนี้เราต้องเล่าชูจำเลยมั้งเดียว อ่ะคุกกี้ก้าพี่เอ๋แกน่าเรียนยังไม่อาลาบิสุรอลีซาฟ้าจะลุงเงยมีชีวิตอ๋อจันยูพี่เราเหรอครับไอ้ทำไมจะช่วยลุงเงยเลยซาฟ้าจะไปจันยูโอ้ใช่ไล่ยาละกูเล่ามีอ่ะมีอะไรดีมาลาวิจันยูเนี่ยตายยานี่เดียวเหรอเฮ้ยไม่ใช่หรอกนะเออมาจันยูสาวยองเลยเป็นสันลาบิอาดาวกว่าไม่เหรอเอ้ยงานเลยบาบิโอลุเลยโหอะไรไม่รู้เนี่ยที่เป็นเย่เอามาเอซีเนี่ยสกับพี่เนี่ยตายยานี่อะไรบาบิโอลาบอกว่าไม่เหรอไม่มาไม่อุ้ม
อ๋อบาลุไล่ชาเลยสรุปว่าดีโลกว่าเฮ้มิ้นซีอ่ะงาปะสันฉีเลยดีกว่าเอ้ไอ้ปะสันนี่จ้าได้มามาอะปองละมาตัวกัดบาลุไล่ไปเลยยอกนี่ซะมองมิ้นอ่ะบาเกซันเนี่ยปะสันหลุๆแล้วสู้ปองอ่ะฮะเอ้โอ้ยอะปะไปบาลุบาลุเว้ยมันไม่อยากโบเลยกว่าเอ้มันนี่อ่ะบาบาลุมวยมาไม่ใช่หรอกมิ้นบาลุมวยมาเล่าเราสู้อโบยชอบเปียวมึงนี่ฮึกองเนี่ยชิ้นละสกูปองมียาล่ะเนี่ยปะสันนี่สาอุยาวอะไรกูนี่ลาไปดับมา มันยาเลยเนาะยาจะมาปูปิ้งใส่ซ้อมีเลยไหมเนาะจันเขาบอกว่าจันนะจันเราเลสุกูปังดูยาเลยปัสสันจะเข้าไปทำไมเลยจันเราเกือบจะเอาดีจังเลยปัสสันเลยป้าบอกว่าจันเลยป้าพี่รู้เลยว่าอะไรสาวที่มียาอะไรจะมาเชื่อพี่มาเต็มเอาจันเราจันเราเปลี่ยวสิจันเรา เสียดนาเลยน้าเลยไปน้ากูอารมณ์มันเลิกไปเนี่ยคู่รบเปลี่ยวมาเถอะอารมณ์เสียมันก้าวพี่อ่ะน้ากูจะมาตรวจสอบลูกมันเลิกไปเนี่ยจะมาประกาศพามาเปลี่ยนพี่เลิกมาปีไหนโอ้พี่เสียมันก้าวพี่อ่ะเลยโอเคอืมแต่กูก็เสียดนาแต่กูก็มีด่าสุดเลยจ้องเองก็เนี่ยล่ะยังก้าวเลยตีละเอ้กูสุดยิ่งจะยาวเวียเสียดนาเดียวก็น้าเลยตัวเบาๆตัวพี่สุดรอจันยู ที่มาเดียวเดือดแทนนี่แหละมันพี่ยุ่งล่ะที่นี่อะไรอะยันตายอะลูกที่มาลาไทยเนี่ยจะนี่หรือยอหูมาเลย
再问你一下，你，后你也是要把股票了？是赌人变坏多，股票赚了钱，他那没股票。好啦，讲那个，我要落选了，那样对差不差呢？谁差吧哈？他对差多差嘛吧？哎，俺苦了身上米的呀，找侬啊变坏嘛哒，你难给没这东西。你去是用你抓呀嘛？你有安那吧？不好打你耶！哎，等我给三年不得病哦，我跟我自己妈妈妈没事哦。不要，你阿他来得给多了。好吧，你自己妈妈没事，所以我跟我自己妈妈没事。那不要脸！你自己妈事耶，所以我拿他们讨厌了，走了。哎呀嘞啊！俺那都该表达吧，俺是家里人，哈咱们都管的，俺该看啥呢？不都哈咱弄的呢？哎，俺那都该吃点什么？奶奶对吧？好嘞，俺奶奶家么多给，哦，皮皮吧，俺后面边边问人阿西的。哼，爸妈来没上门啊？算算不算算啊？你伢俩，我妈那不得病哦，你妈皮肤心里没大，帮我表表吧，我弟弟。你那人家变了，人家表没啊？你伢俩，你伢俩，我那不得病哦，你妈皮肤心里大病。因为，你伢我们欺负这个心里。就比看吧，就比机会比较。不多看啥没机会啊，没表你了嘞。你，我二十多岁，连我没看到这些我了，啊？那我吃得过呢？嗯，俺老外他来个啊？啊，我打来个你呀，表来的啊？嗯，你看我这个吃得过呢？好不？看那烂泥脸嘞，我看那不表情嘛，啊，俺有吃太多皮皮了，我都没想过表情了，俺吃的。你嘛，谁家吧？你好吃的是吧？你嘛，喏。哎嘛，哇，俺这玩意不都嘛想过表吧？我说，喏，你嘛表着的，我都嘛表着的。阿姨那啥了，我把下面脱皮了。那是阿姨那么啥嘛，哥。来过来过来。没到。嗯。我那都是培养来过啊，谁抢到来了？嗯。培养了以前那年，他妈是用马来过木的。在哪里？过木可能来过一段，最近来的嘛。没做了肉，这东西来骗你的吧？这他们接触点子也没落吧？哦，哇，咋来的？股票能咋回事？那都来干嘛？白了毛哩？还来不？票呢？嗯？哦，来都来钱嘛嘞？他们可以安安那位哦。可以啊，把位落来。蛮那你那边了，你这边多少房价来的？多少嘞？你做过那住么多少间了？没好吧？嗯，过目了嘞，见到什么钱？你还哪一间啊？见到我门口嘞，那要住多少嘞？所以难嘛嘞，对啥身上比较麻烦多点。好吧嘞，一路身上没路标牌出来哇，过那住么多少间嘛？一样地咋弄嘞？给，标里给里吧啦。好比好比，来没多少？我所以就比较便宜的介绍，我那的卡里，我其实讲问你，就用便宜来多钱了不？给好八米，来八米，说你妈嘞。嗯，一季就是八米了，还多哩。比我那钱的嘛，钱给你那住嘞。那不嘛多便宜么样了？没呀，我今年那边便宜来嘛，新币嘛，一比是过多多一季的，喏。嗯，我偏向的是也没穷的嘞。
ไม่ชอบเปล่าอูเดี๋ยวนี้เปลี่ยนได้เมียนเลยหมูไม่ชอบหรอกเลยบาเพ็ดเลยเปลี่ยนนี่ฉันเนี่ยมาไม่ต้องเอ็งเลยอ่ะกูมั้งเนาะพอกี้อ่ะชอบเยอะจังเลยเมียนเนี่ยเมียนตัวเองเมียนเปลี่ยนไหมเฮ้ยพอกี้กูซาแล้ววะชินาจังเลยไปเลยเมียนตัวเองเมียนเปลี่ยนมาเลยเนาะ ลูเวสินซาสินซาสินซาอันนี้ถ้าเราล่าในวีดีกว่าเมียอะไรกว่าป้าบารุงมูวิดูเวรีรู้กันแล้วมั้งนี่ถ้าล่าวีดีกว่าเฮียถ้าเราเนาะเมียมอยู่กับสาวก็สั่นเลยกาลามุลูน้องสุดที่จะล่าเลยกว่าเลยนะเจ้ามาเมียอะไรบารีบอยนี่อะไรกว่างาบอยนี่แม่งยูจอมเขาบูกว่าแม่งยูจอมเขาบูอ่ะสุดลิบาบูจ้ะเจ๊ซีล่ะทำไมต้องสามมาเฝ้าหน่อยเนาะอ๋อมาเฮียบาบูกว่างาบอยนี่แม่งยูจอมเมียจอมงาจ้ะเมียเนี่ยจานอยู่เนี่ยสั่นเลยไอ้เจ
မှာရတာရှိတယ်ကွာရ။မစိုးပြောသမှာလား။ဟာမင်းဒါလေးပြောရုံနဲ့နေမင်းတိတ်ပြီးတော့ရတာရှိတယ်ဟုတ်လား။ရှိတာဗော။ကျင်းနေတယ်ဗော။ကျင်းနေတယ်။အေးကိုလုံးမြင်ဟာမင်းနဲ့ကြာညုံတဲ့အချိန်နဲ့အရင်လိုမဟုတ်တော့ဘူးလေအဆင်ပြေနေပြီလေကွာဖွင့်ပြောလိုက်တော့။အေးဟာရ။ဟဲ့။အပြည့်လို့အဲ့လိုတော့မဖြစ်သေးဘူး။ငါတို့ကိုဖွင့်ပြောလိုက်လို့ရှင်သူငှောက်ပေးထားတဲ့ခင်မှုပြန်ရုပ်သိမ်းသွားမှာဗောကွာ။အဲ့ဒါဆိုလေသူပေးထားတဲ့ခင်မင်းမှုလေးနဲ့လေမတတလုံးတော့နေသွားတော့ဟုတ်ပြီလားဟုတ်ပါဘူးငါသူ့ချုပ်ကိုလည်းရရှင်သေးရလေကွာဟာအဲ့ဒါဆိုဖွင့်ပြောလိုက်လေကွာမင်းကြာညိုရဲ့ချစ်ကိုရအောင်တော့မင်းအခုလိုချင်းနေမျိုးမှမတောင်းဆိုရင်ကြာညိုရဲ့ချစ်ကိုရဖို့တော့လုံးဝမမျှော်လင့်နဲ့မေးလိုက်တော့ဟုတ်ပြီလားဟုတ်ပါရောအမေလူရောငါ့ကိုစကားနာမထိုးနဲ့လေကွာဟင်ကောင်းပြီကွာငါကြာညိုရဲ့ချစ်ကိုရအောင်မဖွင့်ပြောဘူးလေမကြိုးစားမယ်ကွာရအောင်အဲ့လိုလှုပ်ဆမ်းပါကွာတရေနီတို့ရေရေနီဆမ်းပါရေရေနီအေးဒါပဲကျန်တဲ့အချိန်တော့ရေးတယ်ကွာကြာညုံနေတဲ့အချိန်ကျရင်တော့ငါတော့ရမရေးဘူးမင်းရလေလေးစီ ula လေကန်ဒီမှာတခုသွားစားကြမယ်ဒီအတန်းပြီးသွားရင်ပါလားပြီးပြီဟဲ့လင်းရန်နေအဲ့တော့မတရားဘူးနော်နေဒီရောက်ထဲကိုခေါ်ရင်ဆိုတော့နေယူပဲကျွေးမယ်ဆိုတော့တဘောပေါ့ဟလားအဲ့လိုမဟုတ်ပါဘူးဟာနေလို့လည်းပါပါတယ်ဟဲ့မင်းလိုက်မယ်မလားလိုက်တော့ပါကွာမပေါ်တော့တောင်းနဲ့ချိန်တာရှိတော့ကဲဒါဆိုလို့ရှိရင်နေလိုက်ခဲ့လိုက်မလိုက်တော့ပါဘူးဟဲ့အခုမှချစ်စားခင်စားကျင်တာဆိုလေကိုယ့်အကူပဲသွားကြပါနော်နေနေနောက်တစ်ချိန်အရေးကြီးရနော်ကန်ဒီမှာကြာရစ်ထားနေအေးပါဟာမရဲ့အတိတ်ကဖြစ်ခဲ့ကိစ္စလေးစဉ်းစားနေရောလေ
ခုချိန်မှာမမဘွားလေးအရင်ပြောစရာကောင်းတယ်ညီမလေးရောကျောင်းကတငယ်ချင်းနေနေဆင်းပြလာကြည့်လို့ပါပြောစရာရှိတယ်ကျန်တယ်ဟုတ်အဆွေလည်းပြောလေဟုတ်ဟုတ်ကျန်ညိုဟုတ်ပြောကြစီလည်းပြောကြပါပြည့်တယ်ပြင်းနေမယ်နော်အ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 ဘွာကုန်းမြက်ဟိုလမ်းလျှောက်ပြီးပြောလို့ရတယ်မလားဘာဖြစ်လို့လဲဟိုဒီနေ့မှရက်ပြီးစကားမပြောချင်ဘူးပါဟုတ်အဲ့ဒါလည်းကြမ်းညက်တော့လေလမ်းလျှောက်လို့ပေါ့နော်ကုန်းမြက်ပြောစရာရှိရဆိုပြောလေကျွန်တော်ဒီစကားကိုပြောဖို့တော်တော်လေးကိုစဉ်းစားခဲ့ရတယ်ကျွန်တော်ကြောင့်ကြံ့ညိုစိတ်နှောင့်ယှက်ဖြစ်သွားမှလည်းကျွန်တော်အရင်ကိုစိုးရိမ်နေတာမျိုးပြကျွန်တော်ဒီစကားကိုမပြောဘဲနဲ့လည်းဘလို့မှမနေနိုင်ဘူးပြကုန်းမြေကိုကျွန်မခင်ပါတယ်ဒါမဲ့အခုပြောမယ့်စကားတွေကိုဆက်ပြီးတော့မပြောပါနဲ့တော့လားကျွန်မဘက်ကဖြေရခန့်နေလို့ပါနောက်ပြီးတော့တစ်ချိန်ချိန်မှာကိုုံးမြင့်ဘက်ကဒီလိုစကားတွေကိုပြောလာလိမ့်မယ်ဆိုတော့ကျွန်မသိပြီးသားပါကျွန်မဘက်ကပြန်ပြီးတော့ပြောစရာစကားမရှိရတော့လဲကိုုံးမြင့်ကိုတကယ်အားနာပါတယ်အားနာရဲဆိုတော့အကြောင်းပြချက်ပေါ့ကွာကျွန်တော်သိခွင့်ရမှာပါကျွန်တော်ခံစားရတယ်ဆိုရင်တော့မှအကြောင်းပြချက်လေးတခုရချင်လို့ပါဗျာခုအကြောင်းကိုပြောရတာအရင်လဲလွယ်တယ်လို့အရင်လဲခတ်တယ်။ဂျာညူတော့ကတော့အရင်ခတ်တယ်။ပြောချင်တဲ့အကြောင်းအရာကိုပြောပြီးခိုးမြို့ဘာအကြောင်းပြချက်မှလည်းပြီးချင်ဘူး။ရင်းပယ်ရဲ့ဆွာထက်လက်ခံခွင့်မရှိလို့ပဲသတ်မှတ်ပေးပါ။ကျွန်တော်နားလဲတယ်မလားနားလဲပါကျွန်တော်ခံစားတတ်တာမလို့အညံ့သာဆုံးပြောရတဲ့အတွက်ကျွန်တော်ကြံ့ညိုကျေးဇူးများလိုက်တယ်မှာတာမယ်လေကိုမြက်မနေ့ပြန်တောင်လေးလုံးချောင်းမှာကဗျာရုပ်ွယ်ရှိနေအဲ့မှာကြံ့ညိုကဗျာရုပ်ဖြစ်လိမ့်မယ်ထင်တယ်ကိုမြက်လာခဲ့စေချင်တယ်ကျွန်တော်ဆက်ဆက်လာခဲ့ပါမယ်အခုလိုမျိုးကျွန်တော်အချင်းပြီးပြီးစကားပြောရတဲ့တော့ထပ်ပြီးတော့ကျေးဇူးတင်ပါတယ်။ချန်ယူဘက်ကလည်းအရာရာအားလုံးအတွက်ကိုုံမြောင်ကျေးဇူးများတင်ပါတယ်။နာတော့ဝင်လာတဲ့ရင်ဟောပင်မဲ့လေအဝငါချိပါတဲ့တန်ရောစနေတွေပို့ထားတဲ့မတ်တိုင်မင်းစင်ကြတဲ့မတ်တိုင်Se knat pyo nen kho long ye khi pa ne de nen go chi ya nai de ma ta cha nyu sa ga ya so yin lo min no ne ya ye set ma song yin de ya ye set ko ni yi kwa ya min pa yo chin na le ma na le min ya le kwa ka bya sian ma o chai ni lo dong wi lai da kwa de ma จาญูสกายะဆိုရင်จาญูอ่ะသူ့ရင်ထဲမှာမင်းရှိနေတယ်အဲ့ဒါကိုပြောချင်တာဟုတ်ဟုတ်လို့ဘာလို့จาญูငါ့ကိုပြောခွင့်မပေးတာလဲဆိုတော့ပဲငါစဉ်းစားလို့မရဘူးမရလဲကွာသူ့မှာခွင့်ပြောလို့မရတဲ့အကြောင်းအရာရှိလို့နေမှာပေါ့ကွာတော့ဘယ်လိုလုံးဝမပြောတော့ဘူးမပြောဘူးကွာဒါပေမဲ့မင်းလက်ဖြန်တောင်လေးလုံးမှာကြပြရေးပွဲရှိတယ်လာခဲ့ပါလို့တပြောတယ်အဲ့ဆိုရင်ကြာညိုကျွတ်မဲ့ကဗျာမင်းကိုဖွင့်ပြောမဲ့အကြောင်းအရာတွေပါလိမ့်မယ်ထင်တယ်နော်ယောအဲ့တော့မင်းသွားတဲ့နေအဲ့နေရာဘေးနောက်တော့မှာဟောမနေ့ကမင်းလည်းလိုက်ခဲ့အောင်
ကျွန်တော်နာမည်ကတော့ကြာညိုဖြစ်ပါတယ်။ကျွန်တော်ရွတ်ပြမဲ့ကြာလေးကလွန်ခဲ့တော့လဝန်နာ။အချိန်တွေကတက်ကြရင်မှနိုင်လက်တံနေနဲ့ခေါင်းကိုစောင့်နေပြီးတည်ရကြပြီ။နှင်းတွေနဲ့မွေးဇက်တွေလွယ်အိတ်တဲ့ထဲ့လွယ်ခဲ့ရတဲ့ကျောင်းခွင့်ချင်းတွေကိုငါမှမမေ့ဘူး။ကျောင်းပိတ်သွားရင်အတိတ်ဟာကျောင်းကော်ရီဒါတွေကြားမှာရှောက်သွားနေရောမှာ။ပြင်းပေါက်မှာရက်ပြီးကျောင်းတော်အကြောင်းစဉ်းစားမယ်။တငယ်ချင်းတွေအကြောင်းစဉ်းစားမယ်။နေ့အကြောင်းစဉ်းစားမယ်။မြင်ဆက်နှုတ်ပေးခဲ့ဘူးလေ။ဆိုင်ကလေးအကြောင်းစဉ်းစားမယ်တကယ်တော့ငါမစဉ်းစားပါဒါမစဉ်းစားပဲဝင်လာရဲ့အကြောင်းနေအကြောင်းအဝင်မှာဖိတ်ဆောင်ခဲ့ပြီးလေချီလေးတစ်ချောင်းကိုငါတို့ပိတ်လိုက်ကြရတစ်ချောင်းပင်မှာနားနေရဲ့ငှက်လို့တိတ်ဆိတ်အထီးကျယ်နားထဲမှာလည်းမင်းရဲ့အတန်ကိုကြားနေတာမျိုးတယောက်နဲ့တယောက်ဘေးကွာထားတဲ့အခါတယောက်နဲ့တယောက်နှီးဆက်ခဲ့ဘူးပါရဲ့လို့ခုနှလုံးသားကိုတတိပေးရုံလားဒိုင်ရီစာအုပ်ထဲကဘောပင်တစ်ချောင်းလင်းကျလာတာကိုလက်မဖမ်းမဲရင်းနေလိုက်တလို့မျိုးမင်းကဆုံးမခဲ့ရတော့ကျင်းနေပါရဲ့လို့ရဲ့ရင်နဲ့ပြောတဲ့အခါတယောက်ယောက်ကရဲ့ရင်ကိုမမြင်ရအောင်ဆောင်ပေးရမှာငါမျိုးချစ်တယ်ချောင်းတော်ကိုလည်းချစ်တယ်တငယ်ချင်းတွေကိုလည်းချစ်တယ်ချစ်တယ်လို့ပြောဖြစ်ခဲ့တဲ့လူတယောက်ကိုလည်းသိချစ်ခဲ့ပါချောင်းကတော့ပိတ်တယ်လို့မတော်ရင်ငွေတွေကိုလည်းပိတ်တရားကိုတရားဘလောက်တရားရဆောဆောအိတ်ကြီးနော်နောက်တစ်ချိန်ပြန်ဆောင်ကြအောင်လားကြိုတွေးရဲ့အခါပုံရင်နာမတော်ပြန်ဆောင်မလားပြန်ဆောင်တော့မလားဖျားကိုလိုက်ရှာပြီးလဲမမီးရဲ့တော့ပါမတေကိုလောင်အိမ်ဖွင့်ဝင်းကျင်ရအလွင့်ပါစေတော့ပါကံကြမ္မာရဲ့ထားတော်မှာပဲငါငုံနေပါတော့မယ်ဝင်းကျင်ငါနားလေသွားပြီကွာငါတူနားလေသွားပြီကွာပတ်ဆိုင်ရမှာအချက်မဟုတ်မှာဟာကူနားလေတော့ပြောကြာညိုလဲမင်းလိုပဲနေပါပါကွာရဟုတ်တယ်ပြတ်ထားရအောင်ကန်တရားလေနောက်ချင်နေတော့ဟုတ်ပါဘူးဒီမှာအခုရှိနေမှာအခုမှလည်းတရားခိုင်းတယ်အမေတို့ကဒီမှာလာပြီး chess လာပြောတယ်ဟုတ်လား။ဟဲ့။လိုက်ဖက်တဲ့ဘဝဒါမျိုးကိုပြောတာ။ဒီတို့စကားကြီးကပါလေ။ကို့မေးရမှာ။ခုလိုချစ်သူတတန်ခဏလေးနဲ့လက်ထပ်လာရင်။ပဝန်းကြီးကမင်းကိုတော့ထပ်ပြောခံရမှာပါ။ဟဲ့တော်ပါတော့ကွာ။မင်းကအပြောသဘောနဲ့ပြောရဆိုရင်တကယ်ခံစားရတယ်စောင့်ကြလို့ဖြစ်နေတာ။ဟေးနေနိုင်ပါれတို့ပဲမဲမင်းရဲ့စိတ်နေနာတသာ